21 ရာစုစိန်ခေါ်မှုတွေကိုရင်ဆိုင်ဖြည့်ရှင်းနိုင်ဖို့အတွက်ဒီမိုကရေစီစနစ်မှတပါအခြားစနစ်မရှိဘူးလို့ပြည်တော်စုလွတ်တော်နိုင်ငံဦးတီခွန်မြတ်ကပြောလိုက်ပါတယ်အပြည်ပြည်ဆိုင်ရာဒီမိုကရေစီနေ့အခမ်းအနားကိုဒီကနေ့နေပြည်တော်ကလွတ်တော်မှာကျင်းပခဲ့တာဖြစ်ပြီးအမှားစကားပြောကြရမှာထည့်သွင်းပြောခဲ့တာပါမိတို့ပြည်စိုးစေကံ27ရာစုစိန်ခေါ်မှုများစွာရင်ဆိုင်ဖြည့်ရှင်းနိုင်စစ်မှန်သောဒီမိုကရေစီစနစ်မှတပါအခြားစနစ်မရှိတော့ပါကြောင်းအလေးထားပြောကြလို့ပါတယ်ဒီမိုကရေစီစနစ်မှာပုံမှန်ခြေခိုင်မှလာအရှိန်အဟုန်မြင့်တက်ပြီးဆက်လက်လုံဆောင်သွားကြရမှာဖြစ်တယ်လို့နိုင်ငံတော်ကွန်ပျူတာရေးအတွက်ဆွေးနွေးညှိနှိုင်းချေချာပြီးပါတီဆွဲလူမျိုးဆွဲဒေတာဆွဲအယူဝါဒဆွဲမထားရှိကြပဲနိုင်ငံတော်နဲ့ပြည်သူလူထုအကျိုးစီးပွားအတွက်မိမိတို့အားလုံးအတူဝိုင်းဝန်းပူပေါင်းဆောင်ရွက်မှုများကိုလည်းမဖြစ်မနေဆက်လက်ဆောင်ရွက်သွားကြရအောင်မှာဖြစ်ပါတယ်ဒီမိုကရေစီစနစ်မှာအလုံးတန်းတို့ညီမျှရေးနဲ့တရားဥပဒေစိုးမိုးရေးတို့ဟာအရေးပါတဲ့အတွက်ပြည်သူတွေကလည်းပူပေါင်းပါဝင်ကြဖို့လိုကြောင်းဦးတီခွန်မြတ်ကပြောပါတယ်တမတော်သားလွတ်တော်ကိုယ်စားလှယ်ဗမူကြီးတန်းထိုက်ကလည်းငြိမ်းချမ်းရေးရှိမှသာနိုင်ငံတော်တည်ငြိမ်အေးချမ်းပြီးဒီမိုကရေစီစနစ်ရှင်းသားနိုင်မှာဖြစ်တယ်လို့အခမ်းအနားပြီးမှာသတင်းမီဒီယာတွေကိုပြောကြားလိုက်ပါတယ်။ထိတ်ဆွမ်းအောင်စားပါတော့။အခုအစ်မရှိတဲ့တော့ဒီလူတို့ရှေ့ကဝိုင်းဝန်းပါဝင်ဆောင်ရွက်ဖို့ဆိုတဲ့အားလေးကိုကျွန်တော်အနေနဲ့အားလေးပြောပြမှာ။ဒါလည်းပဲအဓိကကျွန်တော်ဘာလူလဲဆိုငင်းချမ်းရေးပေါ့နော်။ငင်းချမ်းရေးလူတဲ့အတွက်ကိုလည်းပဲရခင်ဆိုကလက်ဆက်ဆက်ကလည်းပေါ့နော်။ကောင်တွေဆောင်ရွက်ခဲ့တယ်။လက်ရှိလည်းဆောင်ရွက်ဖို့ဆောင်နေတော့ပေါ့နော်။ငင်းချမ်းရေးရမှလာတိုင်းဘာလဲနိုင်ငံတော်ကတည်ငြိမ်ပြီးတော့မှကိုယ်တို့တက်ပြီးတော့မှဒီမိုကရေစီရှင်းတမ်းဒီဘော်လေးကိုဆွေးနွေးရပါမယ်။2018ခုနှစ်အပြည်ပြည်ဆိုင်ရာဒီမိုကရေစီနဲ့ဆောင်ဖို့ကတော့ဒီမိုကရေစီရှင်းတမ်းရေးဝိုင်းဝန်းထိန်းချုပ်ဆောင်ရွက်ပေးဆိုတဲ့ဆောင်ဖို့ဖြစ်တယ်လို့ဆိုပါရစေ။မြန်မာနိုင်ငံအနေနဲ့အပြည်ပြည်ဆိုင်ရာဒီမိုကရေစီနဲ့အခမ်းအနားကို2018ခုနှစ်ကစတင်ကျင်းပခဲ့တာဖြစ်ပြီးဒီကနေ့အခမ်းအနားဟာချစ်ချင်မြောက်ကျင်းပတာဖြစ်တယ်လို့သိရပါရစေ။